အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကခါတိုင်းနေလို့မဟုတ်တော့ပဲထူးထူးခြားခြားပေါ့ကဘာမှာကလပ်တင်းတင်းမှာအတောင်တင်းဆုံးခံစစ်နဲ့အတောင်တင်းဆုံးကွင်းလယ်ပူပိုင်ဆိုင်ဖို့ဆိုရင် defensive midfield player တွေရဲ့အရေးပါမှုကွင်းလယ်ခံစစ်အဖြတ်ကစားတဲ့ကစားမတွေရဲ့အရေးပါမှုဘယ်လောက်ထိအရေးကြီးကြလဲဆိုတော့သိကြမှာပါအာဆနယ်က Thomas Partey ကိုခေါ်လိုက်တဲ့အချိန်မှာသူတို့အသင်းကလုံခြုံမှုရှိသွားပြီဆိုတဲ့ပြည်သက်တွေခံစားမှုမျိုးတွေ Chelsea မှာ N'Golo Kante ရဲ့ခါးပါလောက်တာတွေအရင်တုန်းကဆိုရင် Manchester United မှာ Ryan Kane တို့ Arsenal မှာ Vieira တို့ Liverpool မှာ Steven Gerrard နောက်လက်ရှိမှာတော့ဒီ Fabinho ပါဝင် Barcelona မှာ Sergio Busquets တို့အရင်က Juventus တို့ AC Milan တို့ Italy တဲ့ Andre Pirlo တို့ Gattuso တို့ကစားမတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီကစားမတွေထဲမှာသမိုင်းတစ်လျှောက်မှာရောကျွန်တော်တို့ defensive midfield လို့ခေါ်တဲ့ကစားမတွေမှာဘယ်သူတွေအကောင်းဆုံးပုံစံမှာရှိကြလဲဘယ်သူတွေကကမ္ဘာအကောင်းဆုံး defensive midfield player ဖြစ် rank ကိုသတ်မှတ်တဲ့အခါမှာဘယ်သူတွေရွေးချယ်ခံရမလဲဒီနေရာမှာသမိုင်းဖြစ်တဲ့ကြောင့်လက်ရှိကစားမတွေလည်းအချို့ပါမယ်အဟောင်းတွေကလည်းပါမယ် Give me small ဆိုတဲ့နာမည်ကျော်ဘောလုံး website တခုလည်းရှိတယ်နောက်ကျွန်တော်ရဲ့အကြိုက်ကျွန်တော်ရဲ့အမြင်ကျွန်တော်သိထားတယ်ကျွန်တော်ကြည့်ခဲ့တဲ့ကစားမတွေနဲ့အရင်တုန်းကကြည့်ခဲ့မှုတဲ့အဟောင်းတွေပြန်ကြည့်တဲ့အခြေအနေဟာတွေကိုကြည့်ပြီးတော့ဘယ်သူဟာ defensive အကောင်းဆုံးကစားမအဖြစ်ရှိလဲဆိုတော့ကျွန်တော်တို့သုံးသပ်ပါမယ်ပြောချင်တာကကျွန်တော်ဘောလုံးပွဲတွေစပြီးတော့9တန်းအရွယ်မှာစကြည့်တယ်ဆိုတော့93 92လောက်ကဒိမတ်ဘိုးဆွဲချင်မှာကျွန်တော်နည်းနည်းလေးစသိကစား93ကနေခု2020ခုနှစ်အထိ16နှစ်နဲ့ကျွန်တော်ဖြတ်တန်းခဲ့တဲ့ကျွန်တော်ဘောလုံးပိတ်သက်တယောက်ရဲ့ဘဝအရင်ပြန်ကြည့်ခဲ့တဲ့အဟောင်းတွေကကျွန်တော်မမီခဲ့တဲ့ကစားမတွေရဲ့ခြေစွမ်းတွေရဘယ်သူဟာအကောင်းဆုံး defensive midfield player ဖြစ်မလဲထိတ်ဆုံး10ယောက်ကိုကျွန်တော်တို့ရွေးချင်တဲ့အဲ့ထက်မှာနံပါတ်10အနေနဲ့ကျွန်တော်ရွေးချင်တဲ့သူကတော့ဖတ်ဂွာဒီယိုလာဘာဆိုနာအသင်းမှာအရန်ကောင်းခဲ့တယ်စပိန်လေဝေးစင်အသင်းမှာလည်းကောင်းတယ်တကယ်ကောင်းတဲ့ defensive midfield player တယောက်ဖြစ်ရှိခဲ့တာပါဂွာဒီယိုလာဟာသူခေတ်သူခါမှာအရန်အောင်မြင်ခဲ့တဲ့ကစားမတစ်ယောက်ဒါပေမဲ့လက်ရှိ modern ဘောလုံးလောကမှာတော့ထိပ်တန်းအဆင့်ရှိတဲ့နီးပြတစ်ယောက်ပါဘာဆိုနာအသင်းမှာသူကစားမဘွား1988ကနေ2006မှာအပြီးသက်နားသွားတယ်ကစားခဲ့တဲ့ကာလတစ်လျှောက်လုံးမှာ defensive role ကိုကောင်းနိုင်နေကစားနိုင်ခဲ့သူဒီ Ronald Koeman ဆိုရင် center back တစ်ယောက်အနေနဲ့ defensive လည်းကစားနိုင်တယ် center back လည်းကစားနိုင်ဒါပေမဲ့ proper defensive role ကစားတဲ့အခါမှာတော့ Guardiola ဟာ1988ကနေ2006ခုနှစ်ထိကစားတဲ့ကြောင့်ကျွန်တော်ဒီအဆင့်မှာအဆင့်10ဖြစ်သတ်မှတ်ချင်ပါတယ်အဆင့်9နေရာမှာကျွန်တော်သတ်မှတ်ချင်တာကလက်ရှိဘာဆိုနာသင်းရဲ့ကွင်းလေကစားမ Sergio Busquets ပါ Busquets ရဲ့ defensive role ကိုကျွန်တော်တော်ကိုသဘောကျတယ်ဒါပေမဲ့ဒီဘက်နောက်ပိုင်း2နှစ်3နှစ်လောက်မှာ Busquets ခြေစွမ်းတော်တော်လေးကျသွားမယ် Busquets နဲ့ Barcelona ခေတ်တိဆောက်ခဲ့တဲ့ Spain ခေတ်တိဆောက်ခဲ့တာတွေကျွန်တော်တို့မေ့ထားလို့မရဘူးဆိုတော့ Sergio Busquets ကိုကျွန်တော်ကစားမဘွားကို2000ခုမှစပေါ်လာတော့သူခု2020သူ73နှစ်ရှိပြီကျွန်တော်အနည်းဆုံး10နှစ်ရှိမဲ့တက်တန်းရှိတိုင်းနေတဲ့အခြေအနေမျိုးနဲ့ကျွန်တော်တို့တွက်ပြီးကြည့်ရမှာပေါ့နော်ချိုးကစားမတွေကအရန်ကောင်းတယ်ဒါပေမဲ့10နှစ်အောက်ဆိုကျွန်တော်တို့မတွက်တဲ့အခါမှာတချို့ကစားမတွေပါလာမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့တွက်တာကာလရှည်ဖိုးသက်ရှည်ကစားမတွေတဲကအကောင်းဆုံးကို Sergio Busquets ကိုရွေးပါတယ်ဒါကအဆင့်9နေရာမှာကျွန်တော်ရွေးချင်ပါပါဆိုတော့ Busquets က Barcelona ပရိသတ်တွေ Spain လေဝေးစင်ပရိသတ်တွေ La Liga ကြီးတဲ့ပရိသတ်တွေ Busquets ဘလောက်ကောင်းလဲဆိုတော့သိမှာပါအဆင့်၈နေရာမှာရွေးချယ်မဲ့သူက FIFA ရဲ့ကမ္ဘာအကောင်းဆုံးဘောလုံးမဆုကိုရရှိခဲ့မှုတဲ့ Lothar Matthäus ပါ1991မှာရခဲ့မှုတဲ့ Germany လေဝေးစင်အသင်းရဲ့ကွင်းလေအသင်းကောင်းဆောင်ဟောင်းLothar Matthäus ကိုအဆင့်၈နေရာမှာရွေးချယ်တဲ့တကယ့်ကိုကွင်းလယ်မှာခွန်မန်းပေးနိုင်တဲ့တကယ့် leadership ကစားမတစ်ယောက်ပါMatthäus ကဂိုးသွင်းဆိုင်ရင်လည်းကောင်းတယ် defensive role ကိုလည်းကောင်းပိုင်ပါတယ် Lothar Matthäus က1989ကနေ2000ခုနှစ်အထိသူကစားမဘွား21နှစ်တာသူကစားခဲ့တဲ့ကစားမတက်တန်းတစ်လျှောက်မှာဆွမ်းဆောင်ခဲ့တဲ့အများကြီး Germany နဲ့လည်းကမ္ဘာဖလားရတယ် Euro လည်းရခဲ့ဘူးတယ်ကမ္ဘာအကောင်းဆုံးဆုလည်းရတယ် Bayern နဲ့လည်းဆုဖလားတွေအများကြီးရတဲ့အတွက်ကြောင့်အဆင့်၈နေရာမှာအကောင်းဆုံး defensive midfield player ဖြစ်ရွေးပါတယ်အဆင့်9နေရာကိုရွေးချယ်မဲ့သူကဘယ်သူလဲဆိုတော့ Steven Gerrard ပါ Gerrard က1998ခုနှစ်မှာ Liverpool နဲ့စပြီးတော့2016ခုနှစ်မှာကစားမဘွားအဆုံးသတ်တယ်ကစားမဘွားမှာ Premier League ဖလားမရဘူးတဲ့ဆိုတဲ့အချက်တစ်ချက်ကလွဲရင် Gerrard ရဲ့ defensive role ပိုင်နိုင်မှုကအရန်ကောင်းတယ်ဘယ်လောက်ထိကောင်းလဲဆိုရင် Gerrard က defensive midfield player ဖြစ်လေကစားနိုင်လို့ဘောက်စုပေါက်လို့သူကအမှန်တမ်းပြောရင်အကုန်ကစားနိုင်နေဗျာဒါပေမဲ့ကျွန်တော်တို့ defensive midfield category ထဲမှာသူ့ကိုထည့်ထားလို့ရရင်သိကြိုက်တဲ့ကစားမတွေမှာပါတယ်ဒါကြောင့်အဆင့်9နေရာမှာကျွန်တော်ရွေးချယ်ခြင်းတဲ့ကစားမဘွားမှာစုစုပေါင်း18နှစ်တာကာလအတွင်းမှာသူစွမ်းတမန်စွမ်းဆောင်ခဲ့တာပါလက်ရှိ Juventus ရဲ့နီးပြ superstar ကစားမဟောင်းတယောက်ဖြစ်တဲ့ Andre Pirlo ပါအဆင့်6နေရာမှာရွေးချင်တယ်သူ့ရဲ့ကစားမဘွားမှာ1995ကနေ2019ခုနှစ်အထိသူ့အနေနဲ့22နှစ်တာကစားခဲ့တယ် Juventus မှာအောင်မြင်မှုတွေရတယ်ဆုဖလားတွေရတယ် Italy နဲ့လည်းကမ္ဘာဖလားရတယ် Euro ပြိုင်ပွဲဘူလူပွဲတက်တယ်ပြီးရင် AC Milan နဲ့လည်း Champions League ဖလားတွေရခဲ့တဲ့ Andre Pirlo ကိုကျွန်တော်ကအဆင့်6ကောင်းဆုံး defensive midfield player ဖြစ်ရွေးချင်ပါတယ်
အဆင့်9နေရာမှာတော့ဘယ်သူရှိမလဲဒါကတော့ Frank Rijkaard ရဲသုံးပုံထဲမှာအရန်ကောင်းခဲ့တဲ့ကစားမပါခေါ်လဲရဲသုံးပုံမှာ1988ခုနှစ်ကဒီယူရိုချန်ပီယံဖြစ်တဲ့1990ကျော်ကာလတွေမှာ AC Milan အသင်းအတွက်နယ်သာလန်အတွက်အရန်ကောင်းခဲ့တဲ့ Van Basten နဲ့ Rugolin နဲ့တွဲညီခဲ့တဲ့ရဲသုံးပုံရဲ့ဒီကဘာစီလိုနာရဲ့ပဲကင်ချင်းနီးပြဟောင်းဖြစ်ခဲ့မှုတဲ့ Frank Rijkaard ကိုရွေးချယ်တယ် Rijkaard က1980ကနေ1995ဒီ15နှစ်တာကာလအတွင်းသူ့ကစားမဘွားအကောင်းဆုံးအချိန်တွေကိုဖြတ်တန်းခဲ့သလိုရွှေဘောလုံးဆုတွေလည်းရခဲ့တဲ့ဘာလွန်ဒေါ်ဆုရှင်ကစားမဟောင်းပါဒါကြောင့်ကျွန်တော်ကထိတ်ဆုံးအဆင့်ထဲမှာသူရွေးချယ်တယ်ပြီးတော့မှထိတ်ဆုံး9ယောက်ထဲမှာ Frank Rijkaard ပြီးတော့4ရက်3ရက်2ရက်1ရက်ဘယ်သူတွေဖြစ်မလဲအဆင့်4နေရာမှာရွေးချယ်တဲ့သူကတော့ဘန်ရှူစာပေါ့ရီယယ်မက်ဒရစ်ရဲ့တခစ်တခါကတကယ်ဒိတ်ဒိတ်ကြီးကစားမဟောင်းရီယယ်မက်ဒရစ်နီးပြအဖြစ်လဲလုပ်ခဲ့မှုတဲ့သူဟာတကယ်ကောင်းတဲ့ defensive role ကိုအရန်ပိုင်နိုင်ခဲ့တဲ့ကစားမဘန်ရှူစာကိုကျွန်တော်ရွေးချယ်တယ်ဘန်ရှူစာကိုတော့ကျွန်တော်တို့လူငယ်ပေးသက်တွေကောင်းကောင်းသိချင်မှသိမယ်ကျွန်တော်တို့စောပိုင်းအားပေးရလူသိမယ်1988ကနေ69ထိကစားခဲ့တယ်ကျွန်တော်ကသူ့ရဲ့နောက်ဆုံးနှစ်ကာလတွေကိုကျွန်တော်ကောင်းကောင်းကြည့်ခဲ့ဘူးတော့ကျွန်တော်သိတယ်ဘန်ရှူစာကတကယ်ထိပ်တန်း quality player defensive midfield ကိုကောင်းကောင်းကစားနိုင်တဲ့သူပါဒါကြောင့်ကျွန်တော်ကအဆင့်4နေရာမှာသူ့ကိုရွေးချယ်တာပါကျွန်တော် Rijkaard တော့ကျွန်တော်ပို့သဘောကျတယ်အဆင့်3နေရာမှာရွေးမဲ့သူကတော့ Spain လေရွေးစဉ်အသင်းနဲ့ဒူ Sergio Busquets နဲ့ဒူဒေါင်တောင်နီခြေစွမ်းပြခဲ့တဲ့ကွင်းလေကစားမှာ Xavi Alonso ပါလီဗာပူးမှာချန်ပီယံလိဖလားရတယ်ဘိုင်ယန်မှာလည်းစွမ်းဆောင်ခဲ့တယ် Real Madrid မှာလည်းစွမ်းဆောင်ခဲ့တယ်ကမ္ဘာအကောင်းဆုံး Spain လေရွေးစဉ်အသင်းမှာ Euro 2008 2010 2012ပြိုင်ပွဲတွေမှာစွမ်းဆောင်ခဲ့တယ်ပြောချင်တာက Euro 2008မှာ Xavi Alonso ဟာဆန်နာရဲ့အရန်အဖြစ်ရှိခဲ့ပေမဲ့2010 2012ပြိုင်ပွဲတွေမှာသူဟာ first choice ဖြစ်ခဲ့တယ်နောက်လီဗာပူးမှာလည်းအရန်ကောင်းခဲ့တဲ့အတွက် Xavi Alonso ပေါ့သူဟာ2000ခုနှစ်ကနေ2019ခုနှစ်ထိ18နှစ်ကြာကစားခဲ့သလို Real Sociedad မှာလည်းတော်တော်လေးကောင်းခဲ့တဲ့ကစားမဖြစ်တဲ့ကြောင့်ကျွန်တော်က Xavi Alonso ကိုဒီအဆင့်ရဲ့အဆင့်3ဖြစ်ရွေးချယ်တယ်နောက်ဆုံးတစ်ယောက်ကဒုတိယတစ်ယောက်ကတော့စီဒေါ်ပေါ့ဗျာစီဒေါ်ဟာသူခေသူခါကတိတ်ကောင်းတာချန်ပီယံလိဖလား၃လုံးကိုမတူညီတဲ့ကလပ်အသင်းတွေနဲ့ရခဲ့မှုတဲ့ IS မှာရတယ် AC Milan မှာရတယ် Real Madrid မှာရတယ်တကယ်ကို quality player ဘောလုံးကိုင်းနဲ့ကိုင်းနေအရင်တော့ကျက်စမီချစ်လေးနဲ့အရင်တော့ဒီညမှာ Aga David တို့ဘာလို့လဲရှိကြတယ်ဒါပေမဲ့ဒီအောင်မြင်မှုအတိုင်းအတာတွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာ Aga David တဲ့ကျွန်တော်စီဒေါ်ကိုပိုကြိုက်တယ်ဒီ2000ခုမှာ AC Milan အသင်းက3-0နဲ့ Manchester United ကို semi final နိုင်သွားတဲ့ပုံမှာစီဒေါ်ရဲ့စွမ်းဆောင်ရည်1990ကနေ2014ခုနှစ်ထိသူ့ရဲ့ကစားသမားဘဝ22 year ကစားခဲ့တဲ့စွမ်းဆောင်ရည်တွေကိုကြည့်ပြီးတော့ Clan Zero ကိုကမ္ဘာအကောင်းဆုံး defensive midfield player သူက box to box ပဲပြောမလား defensive ပဲပြောမှာအကုန်ကစားတယ် AC Milan မှာကစားတော့ဆိုရင်သူက box to box ပုံစံကစားတာဘာကြောင့်လဲဆိုတော့ defensive role ကို Gattuso ကစားတယ်ပုံစံမရှိဘူးပြ Zero ကဒါပေမဲ့သူ့ရဲ့ role တကယ်အမှန်က CM ကစားတယ်ဒါပေမဲ့ defensive role ကိုလည်းကောင်းကောင်းနိုင်နေကစားနိုင်တဲ့အတွက်ကြောင့်ဒီဆက်မှာနံပါတ်2နေရာပြည့်ကျွန်တော်ရွေးချယ်တာပါနံပါတ်1နေရာကိုရွေးချယ်မဲ့သူကဘောလုံးလောကမှာတကယ် playmaker လုံးဝကိုလေးစားရတဲ့ကစားမကြီး1990ကနေ2019ခုနှစ်ထိ22နှစ်ကြာကစားခဲ့တဲ့ဘောလုံးလောကမှာအမြင့်ဆုံးဆိုတဲ့အောင်မြင်မှုတွေအားလုံးရယူနိုင်ခဲ့တဲ့သူပါဒါကတော့စပိန်ဘောလုံးလောကရဲ့ဂန်ဝင်ကွင်းလေကစားမ Xavi Hernandez ပါ Hernandez က35နှစ်အရွယ်ဘာစီလိုနာတွေကလည်းအရန်ကောင်းတယ်ဟိုးငယ်ငယ်ဇီဒန်တို့ကာလာဖက်ကွာဒီယိုလာနဲ့ခစ်တုံးကလည်းဒီတိုင်းပဲဒီ Frank Rijkaard တို့ Luis Enrique တို့ခစ်မှာလည်းဒီတိုင်းနောက် Messi တို့ခစ်မှာလည်းဒီတိုင်းလုံးဝကိုကောင်းတဲ့သူပါလက်ရှိကာတာမှာနီးပြနေတဲ့ Xavi Hernandez ကတကယ်ကောင်းတဲ့ defensive midfield player ပါချန်ပီယံလိဖလားကိုဘာဆိုနာနဲ့သူ၄လုံးရဘူးတဲ့ကမ္ဘာဖလားကိုတစ်ချိန်ယူရိုကို2ချိန်ရဘူးတဲ့ကလပ်အောင်မြင်မှုတွေလည်းအချိန်ချင်းရခဲ့တဲ့ကစားမတစ်ယောက်ပါ Xavi Hernandez ဟာ defensive midfield player တွေမှာကျွန်တော်အကြိုက်ဆုံးတဲ့နံပါတ်1ကစားမအဖြစ်ကျွန်တော်ရွေးချင်တာပါပေးသက်တွေကရောဘယ်သူတွေကိုရွေးချယ်ကြမလဲ Lampard တို့ Bosco တို့က attacking ပိုဆန်နဲ့ Aga David တို့ Gattuso တို့လည်းကျွန်တော်မထည့်ခဲ့ဘူးပေးသက်တွေကရောဘယ်လိုမျိုးထင်လဲဘယ်သူတွေအကောင်းဆုံးဖြစ်ဒီကြားထဲမှာကျွန်တော်သိကြိုက်တဲ့မှာ Redondo တို့ Hia Fernando Hierro တို့နောက် Marco Tardelli တို့ဒီကစားမတွေအများကြီးကြံသေးတယ်ဒါကျွန်တော်သဘောကျတာเนาะဒါပေမဲ့ရွေးချယ်လို့ရှိရင်အများကြီးကပြီးမှမဟုတ်တဲ့ကြောင့်ကျွန်တော်ရွေးချယ်နေတဲ့ကစားမတွေကိုရွေးချယ်ခဲ့တာပါပေးသက်တွေကရောကိုမီတဲ့အချိန်ကနေကောင်းဆုံး defensive midfield player 3ယောက်ရွေးမယ်ဆိုရင်ဘယ်သူတွေကိုရွေးချယ်ကြလဲကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအန်ဂိုလိုခန်တေကတော့လက်ရှိကမ္ဘာအကောင်းဆုံး defensive midfield player ဖြစ်ပေမဲ့သူပေါ်လာတာတိတ်မကြသေးဘူးအလုံးလုံးရှိမှသူ10နှစ်အောက်ပဲရှိတဲ့အတွက်ကြောင့်ကျွန်တော်က over 10 year attack ကိုကျွန်တော်ရွေးချယ်တဲ့အခါမှာခန်တေကိုကျွန်တော်ထားခဲ့တာပါတကယ်လို့လက်ရှိအနေထားရ current situation တော့ခန်တေကမဖြစ်မနေဒီရှင်းမှာတေချာပေါက်ပါမဲ့သူဖြစ်ပါတယ်ဒီကြားထဲမှာပြင်သစ်မှာဒီ Yuri Joker တို့ Didier Deschamps ကစားမတွေအများကြီးရှိတယ်ဗျာကျွန်တော်ထည့်ချင်တဲ့ကစားမတွေပုံညာပဲဒီကြားထဲမှာ Juventus တို့ AC Milan Inter Milan ဒီလိုမျိုးပြောကြရတယ်အများကြီး Diego Simeone လည်းသူခေတ်သူကတိတ်ကောင်းခဲ့တာပဲဆိုတော့ဒါကကိုမတ်မှာပြည်သက်တွေနေနဲ့ကိုအကြိုက်ဆုံး defensive midfield player တယောက်ကိုရွေးပါဆိုရင်ဘယ်သူကိုရွေးချယ်မလဲဆိုတာကို3ယောက်အဖြစ်အနည်းဆုံးကိုစိတ်ကြိုက်3ယောက်ကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တော့